그냥시작라트레이닝아트레트레이닝하죠로리나이마래어리나이마라리나이마어오케이오케이나도봐도엘리미네이션위가사로말이아트레이닝이왜룸에빨리야이조사니자라야어아주나빠사비와엘리미네이션위야사비하아주너인코마보야哈不累哈 bro 哈不对啊家里啊我爸爸但是你来了好的叫你回来了哈哈就不累不累啊不说完了不累啊喂还是不是说没说讲不啊看你妈别啊妈一个病啊一个来勾你哟但是你说哎妈哎都为了你在里面烧你啊哦阿拉是那多么的热就那么哎吧就他在那边没啊不用不用不累啊就那么家里啊哦阿姆那完呢 bro bro အကပဲတည်တယ်လေချင်းဒါကြီးကျွန်တော်လုပ်ပေးပါမယ်ဟာရရတယ်တကယ်မလို့ဘူးကိုလေရရတယ်အမနာပါနဲ့ကျွန်တော်လဲပေးပါမယ်တခါတော့ပါတော့လက်ကပါအခန်းဒီနားလေးဟုတ်ဟုတ်ကျွန်တော်ဒီခန်းမှာရောက်တယ်ဩဒီဘက်ဒီဘက်ကရောဒီလိုလေဟောဟုတ်ဟုတ်ဟုတ်ကြုံခွင့်လိုက်မယ်နော်ဟုတ်ဟောရှယ်ရီဒီမှာဒီမှာရရဟောဟုတ်ကဲ့ဟုတ်ကဲ့အနာကြေးပြာအေးဘယ်အနာမလဲဒီဟုတ်ကိုချင်အေးရကျွန်တော်အဲ့အပိုထားခဲ့အောင်မလားအာရတယ်ဗျာရတယ်ရတယ်ဒီတခုနဲ့တင်တော့အနာနေပါဘူးဟုတ်ကဲ့ပါဟုတ်ဒါနဲ့ဘလို့တော့ဒီနေ့တင်းနှမ်းမရှိကြဘူးလား training အာ training ကကျွန်တော်တို့၄နိုင်မှာဟုတ်တယ်ဟော၄နိုင်မှာလားဟောဟုတ်ကဲ့ဟုတ်ကဲ့ဟိုနေရာမိမှာကျွန်တော်3ရနေသေးတယ်ဘူးဟုတ်တယ်ဗျာကျွန်တော်လည်း3ရတယ်ဒါပေမဲ့ကျွန်တော်ဒီတစ်ပတ်လုံးက training နေနဲ့အလုပ်ရှုပ်တာဘာလို့လဲဆိုတော့နောက်တစ်ပတ်ဆို elimination week ကစားတော့မှာလေအဲ training နေပဲလုံးမဲ့ပတ်လည်ရယူစူးစမ်းနေကြတာဗျာဟောအဲ့ဒါနောက်ပတ်စပြီပါ elimination week စပြီဟာအဲ့ဒါဆိုရင်ခေါ်အောင်ပါဗျာရင်ခေါ်ရတော့ပြောနေပါလားကုဖလေးကဲပါ okay okay အဲ့ဆိုရင်ကျွန်တော်ဘာလုပ်ဆရာရှိသေးရောဘာလုပ်ပြဘာလုပ်ဆရာမရှိရောဟာဒါနဲ့ကုဖလေးကျွန်တော်ခဏအကဗီဒီယိုတစ်ပုဒ်ရိုက်မှာပါဦးမလားဟာအခုရိုက်မှာလားဟုတ်တယ်အခုရိုက်မှာဟိုပါတော့ပါကျင်နေဗျာဒါပေမဲ့ကျွန်တော်ဂျူဒီနဲ့ဆိုတော့မပါတော့ပါဘူးဗျာဟာကူဖလေးရဒါဆိုရိုက်တော့ရိုက်ပေးဗျာကူဖလေးကဲမလားရိုက်တော့ရိုက်ပေးမယ်ဗျာဟာโอเคโอเคဘယ်မှာရိုက်ကြမှာကိုဘက်ခမရိုက်မှာဟောဟာဆောင်းနေကြရဲ့ကျွန်တော်ကောင်ဆောင်းနေရဟောโอเคโอเคအသွားမယ်တက်ဟုတ်အဲ့ကျွန်တော်ဒါဒီနားခဏထားခဲ့လို့ရလားအော်ရရရအော်ဒါနဲ့မထားခင်းနဲ့လေယူခဲ့လိုက်မှာကိုဘက်ခမလည်းအမိုက်ကြည့်ဩဟိုဘက်မှာလည်းလဲရအောင်ဟာဟုတ်ကဲ့ချက်ချက်တက်တက်တော့မယ်တော့မယ်โอเค bro ဒီမှာရလားဟမ်ကမ်ဒီမှာကဲအားလုံးအစီအစဉ်ပဲနော်ရိုက်ပါတော့ချင်းစားတယ်နော်โอเคစောက်ဘောရမှာကိစ္စလေးစီလို့သွားလိုက်ပါဦး။ဩတော်ပါလား။ဟုတ်ကဲ့။အမတ်တာပါ။တက်တာပါ။ဟုတ်ကဲ့။အမိုက်လဲခဲ့လိုက်ပါမယ်။ကိစ္စပဲ။အမိုက်လဲခဲ့လိုက်ပါမယ်။ဟုတ်ပါဘူး။ဟုတ်ပြီပါခင်ဗျာ။ဟုတ်ကဲ့ပါ။အေးပေးပြီးပြော။ဟေး။ငါမနေ့ပြန်ရအောင်ပြန်အောင်မယ်။တွန်းပြန်တော့မလား။ဟော။ဘာနဲ့ပြန်မလား။ဟောအဲ့ဒါဆိုလမ်းကြုံနေရပဲတခါတည်းလိုက်ခဲ့မယ်လीဟေးတောင်းလဲအောင်ပြောရသေးလीဟောအဲဟုတ်သားပဲ